fan ye, tia chicken, throzin bang lotion. A cool ting as a bee, say aro, tamaduda, doctor shin se gaina, hoja romu ado, boa pyong jang to see the song, a pine nasa go, diarogo, na jaroma, piparation. Boa pyong jang to see the song, boa pyong jang to see the song. Logama chung a tuya radio. တစည်းတစောင်းကြည်ရင်လည်းဖြောင်းသူများတွေလျှောက်လာနိုင်စီကိုရှောက်ခဲ့တဲ့လမ်းကြောင်းလေးကိုပြောလာတယ်ကိုကြုံရတာမျိုးသူတို့ကြုံရတာရှိတယ်လို့ကိုကြုံရတာမျိုးသူတို့မကြုံရင်လည်းမကြုံရဘူးလူတိုင်းတော့မတူကြဘူးလေဒါပေမဲ့တူတဲ့လူရှိရင်လည်းပဲဒီလမ်းကြောင်းလေးဒီလိုဖြောင်းအောင်မှာပါလားလို့သိတာမှာဘုံမလို့ ခုနှစ်တန်း၈တန်း၉တန်း၁၀တန်း၁၄နှစ်၁၅နှစ်၁၆နှစ်ပေါ့အရှင်တန်း၉တန်း၁၀တန်းအရွယ်အဲ့ဒီတုန်းကတိခဲ့တဲ့အတိလေးအတွေ့အကြုံကြောင့်တိလာတာပါအတွေ့အကြုံဆိုတာတဲ့ခံစားချက်ကြောင့်တိလာတာအဲ့ဒီအတိလေးတစ်ခုဟာဘုံမလို့ဘဝအတွက်တော့ရဟန်းတန်ကဖြစ်လာတဲ့အခါ အသုံးကျမလားမကြဘူးလားလို့စဉ်းစားတာတဲ့ပြောရတာတဲ့ဘေးလူတွေအတွက်တော့အသုံးကျမယ်လို့ထင်တယ်အဲ့ဒီတွေ့တဲ့အတွေ့အကြုံလေးရဲ့အဲ့ဒီတုန်းကခံစားချက်လေးရဲ့ဟာပေါ်လွင်အောင်ပြောဖို့ဆိုရင်ဘုံမလို့မိသားစုအကြောင်းလေးပြောပြပါအမေရဲ့အမေအမအကြီးရဲ့ ဒီမှာနှစ်ယောက်သူတို့မောင်ရဲမောင်နှမသုံးယောက်ရန်ကုန်ရောက်လာတဲ့အခါကျတော့ရန်ကုန်မှာအမေအမနဲ့အဖေအကိုဝန်ခွဲနဲ့အကြောင်းပါပြီးတော့အကုန်လုံးစကိုင်းရောက်လာကြစကိုင်းရောက်လာကြတော့စကိုင်းမှာနေကြတော့နောက်ဆုံးတဝင်းနဲ့တအိမ်နဲ့နေကြတာပေါ့စီးပွားဖြစ်တော့အဘလုတ်တဲ့သူကအကြံဉာဏ်အသုံးပြုတတ်တယ်အဖေလုတ်တဲ့ပုဂ္ဂိုလ်ကလှုပ်အားကိုကူညီတတ်တယ် ဝန်ခွဲဆိုပေမဲ့ဒီညီကိုနှစ်ယောက်ကနှစ်ခုတစ်စိတ်ပဲအုံနောက်နဲ့လက်ချေလို့ပြောရမှာအိမ်အောင်ကြန့်ထားတဲ့ဇနီးမယားတွေကလည်းညီမချင်းဆိုတော့အတူတွဲပြည့်အဲ့ဒါလို့စီးပွားရှာလာလို့စီးပွားဖြစ်လာလိုက်ကြတာဒုတိယပုံပဲစီးပွားရှာပြီးတော့စီးပွားဖြစ်လာလိုက်ကြစီးပွားဖြစ်လာရကနေပြီးတော့စီးပွားပြန်ပြတ်သွားစီးပွားပြည့်ရတဲ့အကြောင်းရင်းတွေကအများကြီးရှိတဲ့ထဲက တချို့တချို့အကျက်တွေပြောရင်တော့ပြည်သူပိုင်သိနေဟုတ်တယ်အဲ့ဒီပြည်သူပိုင်မသိခင်ဘာလုပ်တော့ဆိုတော့စီးပွားဖြစ်လာတော့ဇက်ထောင်းဇက်ပွဲထောင်းမော်လမြိုင်ဘက်ကအဆက်အသွယ်ရှိတော့မော်လမြိုင်ဘက်ကဇက်တွေထောင်းနေနမေကြီးအစင်နဲ့ပါတာပေါ့အဲ့ဒါဇက်ပွဲထောင်းပြီးတော့လိုက်သွားတော့ဖြစ်ပုံကအဲ့ဒီဇက်ပွဲကြီးနဲ့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပဲလို့ကချင်ပြည်နယ်တို့မှာလက်ကနေတဲ့အချိ
lo ta phwe long chu yi da ba lou ma ma phit khe chin ni ma kaung de chin ni paw le pyo wa ma a ri ma de si bwa ga pye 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 la si bwa pye de a chang yin ni de ma le a da de pa ma bo na song ja lo mon le mai zat bwa ya le tu lo pyan bwa ja le mon le mai pyan zat ga ja de min na de min na mi de ne ga le tan yo sin shi lo ဟိုမှာဇက်ပြန်ထောင်းမယ်ဒီကရှိသမျှပစ္စည်းတွေကာလိကလကအကုန်ပေးလိုက်တဲ့ဇက်ဝင်ငန်းပစ္စည်းတွေအကုန်ယူသွားတော့ဇက်နဲ့တန်ရောစင်ဖြတ်အဲ့လိုပေးလိုက်တာအဖေတို့အဘတို့ကဇက်ပွဲထောင်းရင်ထောင်းရင်နဲ့လူတော်ဝင်ကာရင်နဲ့ပွဲတွေပါကာရှင်မင်းလှုပ်တဲ့အခန်းတို့မင်းကြီးမင်းသားလှုပ်တဲ့အခန်းတို့ပါအခန်းတွေညာကန်းတွေအစုံပေါ့တွေမင်းတလက်မင်းတို့အကုန်ဝင်လှုပ်ကြနောက်ဆုံးဇက်ပွဲရမော်လမြိုင်ပြန်မယ်ဆိုတော့တယောက်တော့လိုက်ခဲ့ပါဦးခေါ်တော့အဘကမလိုက်ဖဲနဲ့အဖေကပါသွားအဖေကပါသွားပြီးမိုးလမြိုင်မှာ၄နှစ်၅နှစ်ထက်၅နှစ်ပွဲကမန်းလေးမှာလည်းပွဲကပါလေဒီလိုပဲလေမိဘဆိုတာကစီးပွားရေးကြောင့်
တတိပညာမနေတာလို့ပြောရမှာမသူရှာဖွေကျွေးရတော့အမေနဲ့အဖေနဲ့တကယ်တမ်းကျတော့ပွဲကတဲ့အောက်ပြီးအောက်ရွာအောက်ဌာနမှာပွဲကတဲ့ပုဂ္ဂိုလ်ဟာမိုးတွင်လေးလာကတော့ကလို့မရကျန်တဲ့ရှစ်လာပဲကအဲ့တော့ကျန်တဲ့ရှစ်လာကရတဲ့အချိန်ကျတော့ပွဲကပွဲခွင်ကြီးကောင်းတယ်လေအဖေကဟိုမှာပဲကြာပြန်မလာပါရှင်းလာနေမှတစ်ခေါက်ပြန်လာရှင်းလာနေမှတစ်ခေါက်ပြန်လာအဲ့ဒီအချိန်မှာဖုံဖုံတို့ကရှစ်တန်းမဲထားပါကုတန်းမဲထားပါဒီ15ငါးနှစ်အရွယ်ဆိုအမေရဘာရှိအောင်လို့အသက်30ကျော်ပဲရှိအောင်ဒါလည်းပဲဖုံဖုံတို့ရဟန်းတန်ကနဲ့မဆိုင်မိမဲ့လို့ကိုယ်ခံစားချက်ကိုပြောပြအမေနဲ့အဖေနဲ့ဘာလို့တလောက်အဝေးအကြာကြီးနေတာလဲအမေကသားအကြီးဆုံးဆိုပြီးတော့ကို့တအားအားကိုဟိုညီမလည်းရှိတာပါပဲညီမကအဲ့ဒီအရွယ်မှာဘာရှိအောင်မကို့16နှစ်ဆိုသူရှိလား10နှစ်ပေါ့တကယ်16နှစ်သားကိုတအားအားကိုတာသွားလဲသားနဲ့သွားတယ်နေလဲသားနဲ့နေတယ်အိုးသားမျက်နှာပဲကြည့်ပြီးတော့နေတာပေါ့လေအမေကတခါလေစိတ်ထဲမှာဖြစ်မိတယ်ကိုလည်းပဲအဖေကိုလွန်းတာပါတယ်အဖေကိုမျောတာပါတယ်သားတော်အဖေကိုလွန်းပြီးအဖေကိုမျောရင်အမေဘလောက်မျောလိုက်မလဲလို့နောက်ပိုင်းမှာတွေးကြည့်တာအဲဒီတုန်းကတော့ကိုမျောတာပဲကိုသိတယ်ကိုလွမ်းတာပဲကိုသိတယ်အမေမျောတာလွမ်းတာမျိုးတော့ကိုလည်းသိလားမလဲတဲ့သိဒီလိုရုပ်ရှင်နဲ့ဗီဒီယိုတွေလည်းရှိမှမရှိတာဒီလိုဖော်ဖော်သိတယ်ဒါပေမဲ့အခုတော့တွေးကြည့်တယ်နောက်ပိုင်းတော့သိလာတယ်အမေမျောမှာပဲလွမ်းမှာပဲဒါပေမဲ့အာကုတကြီးနဲ့သားလက်ဆွဲပြီးတော့ဘဝကိုဖြတ်သန်းလာအလုတ်လည်းတူတူလောက်ကြတယ်မိဖို့လည်းဝင်လည်းအတူတူချက်ပြုတ်ကြတယ်အိုးအမေနဲ့သားနဲ့အဲ့ရင်တော့မှဟိုးဘက်မှာအမေအဲ့ရင်ကိုကဒီဘက်မှာအဲ့တညာလုံးမိသားစုအကြောင်းစဉ်းစားမိသားစုအကြောင်းတွေ့တစ်ခါတလေအဟန်းအဟန်းနဲ့အတန်ပြီးအမနဲ့ကြရင်ပြန်ပြောညီကိုမောင်နှမတွေနဲ့ဘာလုပ်ရမယ်အမေဘာလုပ်မယ်လုပ်ငန်းကိန်းငန်းတွေတိုင်ပင်ကြပြောကြဆိုကြအဲ့ဒါကိုပဲဒူးဒူပေါင်ပဲခေါ်ရင်တော့အမေနဲ့သားနဲ့ကဒူးဒူပေါင်ပဲအဖေကတော့ဝေးနေတာဘလို့ဝေးတော့ဆိုတနေ့မှရှစ်လဝေးတယ်ဆိုတွေ့ကြည့်ပေါ့အဲပြောချင်တာကတော့ခံစားခဲ့ရတဲ့ခံစားမှုအရာပြောရင်တော့အဖေနဲ့အမေနဲ့အဲ့လိုမဝေးစေချင်မဝေးစေချင်တယ်လို့မဝေးသင့်ဘူးဘာလို့မဝေးသင့်တာလဲဆိုတော့အမေတအားတော်လုံးလို့အမေတအားနေတတ်ထိုင်တတ်လုံးလို့ဟိုအမေဆိုတဲ့ဂုံကိုတန်ဖိုးရှိရှိသားသမီးတွေအတွက်ထိမ့်သွားလုံးလို့လောကကြီးဆိုတာခက်သားလားပြောရမယ့်စကားလုံးကရွေးဖို့ကတအားခင်းရင်တာသူများအကြောင်းတွေလည်းကိုကတိတ်မပြောတတ်တော့အမေဂုံရှိရှိနေတတ်ထိုင်တတ်လို့ဒါအဲ့ဒီနေတတ်ထိုင်တတ်ဖို့ကလည်းသားအားကိုရှိလို့သားကိုအမျက်လက်ဆွဲထားလို့ဒါအမေနဲ့အဖေကိုပြောတာဒီအချိန်တကယ်လို့အမေကခီးထွဲပြီးစီးဝါရှာအဖေကအိမ်မှာနေရောအလောက်ကြာကြာကြီးနေသင့်သလားနေဖို့ကောင်းမလားဘာဖြစ်လို့လဲလို့မေးရင်ဒီခေတ်ဒီခါဒီလူတွေပိုသိတာဒီဖုန်းကြီးကငယ်တုန်းကအတွေ့အကြုံနဲ့သာပြောရတာဒီလူတွေကြတော့ပိုနားလေမခွဲစေခြင်းမူမဝေးစေခြင်းမူအဲ့လိုကြီးမနေကြစေခြင်းအရှင်ဘုရားအရှင်ဘုရားမှမတိပဲတပည့်တော်တို့စီးပွားရေးကြီးပွားရေးဆိုတာရှိသေးတယ်တန်သမီးနောင်ရေးဆိုတာရှိသေးတယ်အဲ့ဒါကြောင့်မို့ပါစာရေးတောက်ရေးဝူရေးနေရေးထိုင်ရေးကြောင့်ခွဲပြီးနေကြရတာပါဆိုလက်ခံတာပဲကိုလည်းပင်မပင်မပန်းမဘဝကိုဖြတ်တန်းခဲ့တဲ့စီကလာခဲ့တာပဲကိုလည်းသိတာပေါ့ကိုလည်းလက်ခံတာပေါ့ဒါပေမဲ့အဲ့လိုမှမဟုတ်ဘဲနဲ့တခြားအကြောင်းကြောင်းတော့မဖြစ်စေချင်းအရှင်ဖေရတပည့်တော်တို့ကယုံဝန်တန်းဖေရတပည့်တော်တို့ကအစိုးရတာဝန်ရှိတဲ့ပုဂ္ဂိုလ်ဖေရအဲ့လိုခွဲနေရတော့လက်ခံတယ်လက်ခံဒါပေမဲ့နားလေပေးရမှာဘသူကဘသူနားလေပေးရမှာတော့ဆိုရင်သားသမီးနေရာပြောရင်အမေကအဖေနားလေပေးတယ်လို့အဖေကလည်းအမေကိုနားလေပေးရမှာအဖေကအမေကိုနားလေပေးတယ်လို့အမေကလည်းအဖေကိုနားလေပေးရအဖေလဲတော်လို့အဖေလဲကောင်းလို့အမေလဲတော်လို့အမေလဲကောင်းလို့တို့ညီကောင်မောင်နှမ10ယောက်လူပတ်ဝန်းကျင်အတိုင်းဝိုင်းမှာမျက်နှာမငယ်ရဘဲနဲ့
မြန်တပန်းလန့်လန့်နဲ့နေထိုင်ခွင့်ရတာဗောတို့အဖေလူမျိုးတို့အမေလူမျိုးဒါမဟုတ်ကြရင်သားသမီးတွေမျက်နှာငယ်ရမှာသားသမီးတွေမျက်နှာမလန်းနိုင်စကလုံးရိုင်းရင်တော့ခွင့်လွတ်ပါလူတော်မတိုးနိုင်ဘူးဖြစ်သွားကြဖြစ်သွားတဲ့ပုံကိုယ်တွေလည်းရှိချင်ရှိမှာဗောအဲ့ဒါလေးကိုတော့ယဟန်တန်ဃာနဲ့မဆိုင်ပေမဲ့အဆုံးအမအသည့်တရားအနေနဲ့ပြောရင်တော့ဒါလေးကိုနားလည်စေခြင်းနဲ့လက်ခံစေခြင်းနဲ့ကျန်နာပါလားဘလောက်အရေးကြီးလို့တကယ်မိသားစုအရင်နဲ့ရှင်တော့ဒီငွေကတကယ်မိသားစုအရင်နဲ့ရှင်တော့ဒီစားစရာကဘလောက်အရေးကြီးလို့တော့လို့ပထမအဲ့ဒီအသည့်လေးဝင်စေခြင်းအဖေကစီးပွားရှာဖို့သွားတာမဟုတ်ဘူးလူတစ်ယောက်နဲ့တစ်ယောက်တန်ရောစင်ဖြစ်ပြီးတော့ခိုးလို့လိုက်သွားတာခိုးလို့လိုက်သွားပြီးတော့အဖေကလုပ်ငန်းကိုင်ခံလုတ်တက်ကိုင်တက်အဲတစ်တာမောက်လို့ပြောရအောင်ထိဇက်သမင်ပညာမှာသူလုတ်တက်ကိုင်တက်ပြောတတ်ဆိုတတ်တော့အဲ့ဒါနဲ့ပဲပြန်မလာတာအဲ့လောက်ထိကြာကြတာလုတ်ကြတာဒါတော့၄နှစ်၅နှစ်လောက်နေတော့ပြန်လာပါတယ်အဲ့တော့လောကကြီးမှာတွေ့ကြည့်ပေါ့နားလည်မှုရှိနိုင်ရင်ဘလောက်ကောင်းလိုက်မလဲအဲ့လိုမျိုးဝေးနေတာမကောင်းနီးတဲ့နီးအောင်လေးကြိုးစားကြဘသူမျက်နှာအတွက်လဲဆိုသာသမီမျက်နှာအတွက်တကယ်လို့ဝေးနေပြန်ရင်လည်းပဲနားလည်မှုရှိပေးကြတကယ်လို့နားလည်မှုလေးတစ်ချက်မရှိလို့အမှန်မှန်အယွင်းယွင်းနဲ့ဘဝကိုကောက်အောင်ကြွေလျောက်ပြီးတော့ကြွေပြီးတော့ရှောင်နေတဲ့သူများပြင်ပေးကြပါဘဝကောက်တယ်ဘဝကောက်တယ်ဆိုတာဘဝမဖြောင်းမဲ့ဘဝကောက်သွားတယ်၊ကြွေသွားတယ်ဆိုတာတချို့ကဘေးကတွန်းလို့ကိုကောက်ကြွေသွားတာရှိတယ်ကိုကိုတိုင်းကလမ်းကောက်လမ်းကြွေကိုတွားချင်ကြတာတွေလည်းရှိတယ်ဖမုန်းတော့ကိုကိုတိုင်းလမ်းကောက်လမ်းကြွေကိုတွားကိုမတွားစီချင်ကိုကိုတိုင်းလည်းစိတ်ဓာတ်တွေပြင်ရမယ်ကိုကိုတိုင်းလည်းသာသမီမျက်နှာကိုကြည့်ရမယ်ကိုကိုတိုင်းလည်းပန်ဝန်းကျင်မျက်နှာကြည့်ရမယ်မိဘအတိုင်းဝိုင်းမျက်နှာတွေကြည့်ရကိုကိုယ်တိုင်ကောက်ကွေပြီးသွားတဲ့သူတွေကိုတော့မသွားစီဘူးအဲ့လောကဒဏ်နဲ့ဘေးကတွန်းလို့ကိုလမ်းကြောင်းကောက်သွားတာမျိုးကွေသွားတာမျိုးရှိချင်ရှိတယ်အဲ့ဒီလောကဒဏ်မျိုးလည်းကိုခံနိုင်ရဘာဖြစ်လို့လဲဆိုတော့တမျက်နှာတရွာထင်ပြီးတော့တွဲလာကြတဲ့သူတွေပေါင်းစည်းလာကြတဲ့သူတွေနှစ်ယောက်ထဲကနေပြီးတော့ဒီမိဘနဲ့ဒီသားသမီးဒီအတိုင်းမျိုးအဝန်အဝိုင်းလေးတစ်ခုကိုတမျက်နှာထဲထားပြီးတော့ကြည့်နေကြတဲ့အချိန်ဒါမှမဟုတ်ကိုယ်ဆွေမျိုးသားချင်းအတိုင်းဝိုင်းကိုတံပိုးထားပြီးကြည်နေကြတဲ့အချိန်ဘလောက်ပဲလောကဓာတ်နေတိုက်တိုက်ဘလောက်ပဲလောကဓာတ်နေကြုံကြုံမတုံလှုပ်ဖို့အရေးကြီးတာနားလည်ဖို့အရေးကြီးတာရှိတတ်တာပေါ့လောကမှာကတော့လူအမျိုးမျိုးစိတ်အထွေးထွေးအစုံပေါ့ကိုတွေ့ရတဲ့သူတွေဟာလူကောင်းကြီးပဲလို့မဖြစ်နိုင်ကိုတွေ့ရတဲ့သူတွေဟာလူဆိုးမပါဘူးလို့မပြောနိုင်ကိုတွေ့ရကြုံရတဲ့သူတွေဟာကိုဘဝကိုကောက်အောင်ကိုွေးအောင်ဤအမျိုးမျိုးနဲ့လုံမယ်မလုံဘူးဆိုတာလည်းမပြောနိုင်အဲ့ဒီဤအမျိုးမျိုးတွေမှာကိုမှမသိပဲကိုမှမသိပဲမသိလို့ကိုဘဝကြီးကိုတွန်းတွန်းတိုက်တိုက်လှုပ်လိုက်လို့ကိုွေးကောက်ပြီးတော့များဖြစ်သွားလိုက်ရင်အများကြီးဆုံးရှုံးတာသာသနာဘောင်ရောက်လို့ယဟန်ဘဝနဲ့မှုလို့ဒါပြန်ပြောရင်ကိုနဲ့မဆိုင်ဘူးလို့ပြောတာငယ်ကလေးကဒီအတွေ့အကြုံလေးဟာဘဝပါရမီအဆက်ဆက်ကြောင့်သာသနာဘောင်ရောက်လာပြီမဲ့လို့သာသနာဘောင်များတကယ်လို့မရောက်ခဲ့ရင်ဒီအသည့်ကဖုံးဖုံးအတွက်တော့ဘဝကိုဖြောင့်စီမှာပါပဲဘဝကိုမကောက်ကွေ့စီပါဖုံးဖုံးအတွက်တင်မှမကဘဲနဲ့ဖုံးဖုံးနဲ့ကြုံရတဲ့သူတွေပတ်ဝန်းကျင်အတိုင်းဝိုင်းလေမျက်နှာငယ်အောင်ဖုံးဖုံးလှုပ်ဖြစ်မှာမဟုတ်ပါအော်ကိုဘဝဖြောင်းအောင်ကိုနေဖို့ကိုဘဝဖြောင်းအောင်ကိုနေဖို့ဟာကိုကြုံကတွေ့ရတာတွေကိုဂယုမစိုက်ပြီမဲ့ဒါတွေကဂယုတစိုက်ဖြစ်သွားတာနားမလဲခြင်းပြီမဲ့အုံးတော့နားလဲခြင်းစရာတွေဖြစ်လာတာသဘောမပေါက်ချင်တဲ့အုံးတော့သဘောပေါက်ချင်တာတွေဖြစ်လာတာဟာအရှင်ဖေဟာဒီအရွယ်နဲ့အရှင်ဖေဟာဘာလို့ဒီလောက်တောင်စဉ်းစားပြီးဒီလောက်တောင်တည်တာတုံးဆိုတော့အမေလေအမေကကိုယ့်လက်ကိုတွဲတာဟုတ်အမေကကိုယ့်ကိုအားကိုးတာအမေအားကိုးတဲ့အတွက်ကြောင့်အမေအားကိုးခံရတဲ့သားကြီးဖြစ်အောင်နေရတာပေါ့အမေအားကိုးခံရတဲ့သားကြီးဖြစ်အောင်စဉ်းစားရတာပေါ့တွေးခေါ်ရတာပေါ့အော်အဲ့ဒါလိုမြား
အသက်အရွယ်ငယ်တာရွယ်တာလက်တာကြီးတာမဆိုင်ပါဘူးမိသားစုမိသားစုတစ်ခုရဲ့အာကိုမှုကိုခံရတယ်ဆိုရင်ဘယ်တော့ကောင်းနိုင်မလဲဘယ်တော့တန်ဖိုးရှိနိုင်မလဲအဲ့ဒါလို့တန်ဖိုးရှိတဲ့မိသားစုအာကိုခံရတဲ့လူဖြစ်ဖို့ဆိုတာလည်းပဲအတွေးအာကိုစရာနေရာကမတွေးရင်အကြံအစီအာကိုစရာခံရမယ့်နေရာမျိုးကမကြံစီဒီလိုမျိုးမစင်စားရင်ဖြစ်မလာနိုင်ဖုံဖုံကုန်ကိုဖုံဖုံကောင်းလာပြီလို့ပြောတာမဟုတ်ပါဘူးဖုံဖုံထက်ကောင်းမဲ့နောင်လာနောက်သားတွေလည်းအများကြီးပါဖုံဖုံကိုဖုံဖုံတော်လာပြီလို့မပြောပါဘူးဖုံဖုံထက်တော်မဲ့သူတွေလည်းတော်တဲ့သူတွေအရေးချင်းရှိတဲ့သူတွေလည်းအများကြီးပါပဲဖုံဖုံကလမ်းပြပေးုံတတ်တတ်ပါပဲနောက်ကသားတွေသမီးတွေဟာဖုံဖုံထက်ပိုကောင်းမဲ့သားတွေသမီးတွေအများကြီးတော်မဲ့သားတွေသမီးတွေလည်းအများကြီးပါပဲဒီသားတွေသမီးတွေဒီလိုအတီလေးဝင်သွားရင်ကိုရှိကကိုမိဘတွေကဖမုံအမေလိုနေပေးတဲ့အမေမျိုးဖမုံအဖေလိုနေပေးတဲ့အဖေမျိုးအဲ့ဒီအမေအဖေမျိုးတွေရဲ့တန်ဖိုးကိုလည်းပို့ပြီးတော့နားလည်လာတယ်သိလာတယ်ဒါမို့ဖမုံတော်အမေနဲ့ပတ်သက်ပြီးတော့ပြောထားတဲ့စကားလေးရှိတယ်အဖေနဲ့ပတ်သက်ပြီးပြောထားတဲ့စကားလေးရှိတယ်ငါအမေလိုအမေမျိုးငါရလိုက်တာဟာအာရဝန်တာကျင့်နေစရာပါငါအဖေလိုအဖေမျိုးငါရလိုက်တာဟာအာရဝန်တာကျင့်နေစရာပါဖုံဖုံတို့အမေအဖေတွေဟာအဲ့လိုလူကြားထဲမှာသားရီသမီးတွေကဂုံဖော်ပြီးပြောရတော့တဲ့မိပါတွေပါအဲ့အဲ့လိုတွေပဲမိပါတွေဘက်ကလည်းပဲငါသားလိုသားမျိုးငါရလိုက်တာဟာအာရဝန်တာကျင့်နေစရာပါငါသမီးလိုသမီးမျိုးငါရလိုက်တာဟာအာရဝန်တာကြည်နက်စရာပါလို့အဲ့လိုပြောခွင့်ရအောင်နေကြရင်ဘယ်တော့ကောင်းနိုင်မလဲဘယ်တော့ကောင်းနိုင်မလဲဆိုတာကဘဝတွေမကောက်ကြတော့ဘူးလေဖြောင်းပါကိုကိုတိုင်းလည်းကြွေကောက်ပြီးမသွားဘူးပတ်ဝန်းကျင်ကတွန်းထိုးလို့လည်းဘဝကြွေကောက်တာမျိုးမရှိပဲနဲ့ဘဝဖြောင်းတဲ့ဖြောင်းသွားပါလေတကယ်ကိုပဲဖြောင်းမြောက်အဲ့ဒီစိတ်ဓာတ်မျိုးတွေနဲ့ရှောင်လန်းနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း